ချင်းပြည်နယ်မြောက်ပိုင်းတီးတိမ်မြို့မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေထဲအရသာပြည်သူတထောင်ခွဲလောက်ကဘေးလို့ရကိုထွက်ပြေးတန်းရှောင်နေကြရပါတယ်။ဒီလခံတွေဟာကလေးမြို့ရီခေါ်တာမြို့အပြင်တချို့တွေကအိန္ဒိယနိုင်ငံဖက်ချန်ထိထွက်ပြေးသွားတဲ့သူတွေရှိနေတယ်လို့ကူညီပေးနေတဲ့သူတယောက်ကပြောပါတယ်။တောတောင်တွေထဲမှာထွက်ပြေးနေကြတဲ့သူတွေလည်းရှိနိုင်ပေမဲ့စီးရင်အတိအကျတော့မသိရသေးဘူးလို့ဆိုပါတယ်။တီးတိမ်မြို့မှာမေလ26ရက်နေ့ကနေ29ရက်နေ့အထိချင်းညီနောင်ပူပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့တိုက်ပွဲပြင်းထန်ခဲ့တာဖြစ်ပါတယ်။မေလ28ရက်နေ့မှာတော့တီးတိမ်မြို့မြို့မရက်ကွက်နိုင်စင်နားမှာရှိတဲ့အိမ်တွေကိုစစ်ကောင်စီတပ်ကမီးရှို့ဖျက်ဆီးခဲ့တယ်လို့ဒီနေ့အချိန်ထိလည်းလေကြောင်းအပြင်လက်နက်ကြီးနဲ့ပစ်ခတ်တာတွေလုံဆောင်နေတယ်လို့ဒေတာခန်တွေကပြောပါတယ်။တီးတိမ်မြို့ပေါ်မှာဒီနေ့အချိန်ထိနှစ်ဖက်ကြားစစ်ရေးတင်းမာနေစေဖြစ်ပြီးတီးတိမ်မြို့နယ်ထဲကတွန်းဆက်မြို့နဲ့ကြီခါမြို့ကိုတော့ချင်းတော်လည်ရေးပူပေါင်းအဖွဲ့တွေကတိုက်ပိုက်ထားပြီးဖြစ်ပါတယ်။